အားလုံးမင်္ဂလာပါဒီတစ်ခါပြောပြတော့မယ့်ပုံမြင်လေးကတော့ငုံးလကောင်ကပေးတော့သင်ခန်းစာဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်မိဘညီကိုမောင်မတတမီမီတို့အပြင်တငယ်ချင်းများကိုလည်းဘ ഹു တုတဇုံတစ်ခုရရှိဖို့ရန် like and share လုပ်ပြီးမျှဝေကြရအောင်နော်ကျွန်တော်ရဲ့ Facebook အကြောင်းမျိုးမျိုးကြောင့်ပြုတ်ပြက်ခဲ့တည်ရှိတော့ပုံမြင်လေးတွေကိုပုံမှန်နားဆင်လို့ရအောင်ကျွန်တော်ရဲ့ YouTube channel မှာလည်းတပါးတဲ့တင်ထားပေးတာမို့လို့ Legend Star YouTube channel ကို subscribe လုပ်ထားကြပါနော်ကဲပုံမြင်လေးကိုစားလိုက်ကြရအောင်ဒီနေ့မှာငုံးတကောင်ဟာအစာရှာနေခိုက်မို့ဆိုးတူရဲ့အဖမ်းခံလိုက်ရတဲ့ဒီမို့ဆိုးကငုံးတွေကိုအရှင်ဖမ်းပြီးငုံးသားစားချင်လို့ငုံးလာဝဲသူတွေကိုငုံးရောင်စားတဲ့အလုံးနဲ့အသက်မွေးသူပါပဲဒါနဲ့ခုနဖမ်းခံခဲ့ရတဲ့ငုံးလေးကိုမို့ဆိုးကအိမ်ရောက်တော့အခြားငုံးတွေနဲ့အတူလောင်ချိုက်နဲ့ထည့်ထားလိုက်ပါတယ်မို့ဆိုးကလောင်ချိုက်ထဲကငုံးလေးကိုအစာကောင်းကောင်းကျွေးတယ်ကောင်းကောင်းအစာကျွေးတာကလည်းငုံလေးတွေကိုဝဝလာလာလေးတွေဖြစ်အောင်လုပ်ဖို့ကွယ်ဝဝလာလာစားချင်စပွဲလေးတွေဖြစ်မှာပဲငုံဝဲသူတွေကမျက်စိကျပြီးဝဲချင်မှာကိုလောင်ချိုက်ထဲရောက်နေတဲ့ငုံတိုင်းဟာတစ်ချိန်ချိန်မှာတော့ငုံသားစားချင်လို့လာဝဲသူတွေရဲ့လက်ထဲမှာတည်ရမှာအမှန်ပါပဲငုံတိုင်းဟာမလွဲမသွေရောက်လာမဲ့တည်ချင်းတရားကိုလောင်ချိုက်ထဲကနေစောင့်ဆိုင်နေကြရတာတဲ့အထူးတူပါပဲခုနဖက်ခံခဲ့ရတဲ့ငုံလေးဟာတည်ရမဲ့ဘေးကိုမြင်နေဒါပေမဲ့အခြားငုံတွေလိုအကျန်းဖက်ပြီးလွတ်အောင်မယုံခဲ့ဘူးယုံလို့လည်းမရနိုင်ဘူးဆိုတာသူသိနေတယ်အကျန်းဖက်တဲ့ငုံတွေဟာအသိယုံကြကန်ကြအတောင်ကျိုးနှုတ်ဒီကျိုးတွေဖြစ်ပြီးအဆုံးမှာမောပန်းတည်ကြတာပါပဲထိုင်ခက်တဲ့လောင်အိမ်ထဲကနေဒီလိုအကျန်းဖက်တဲ့နီးနဲ့ဘယ်လိုလွတ်ပါမလဲပြီးတော့တေဘေးကိုမမျော်မတွေးကြတဲ့အခြားငုံတွေလိုလဲသူကမိမိရော့မနေခဲ့ပါဘူးတေဘေးကိုမမျော်မတွေးကြတဲ့ငုံတွေဟာမို့ဆိုးထွေးသည်မြနှင်းကန်စားပြီးပျော်နေကြပါသေးတယ်ပြီးတော့ဖြစ်ချင်ဟာဖြစ်ဆိုပြီးတခြားငုံတွေလိုသူကကံကိုပုံချပြီးစိတ်ပြက်လက်ပြက်ဖြစ်မနေပြန်ပါဘူးသူကစိတ်ခံခိုင်တဲ့ဒီချင်းတရားကဘယ်လိုလွတ်မြောက်နိုင်မလဲဆိုတာကိုအကြံထုတ်ပါတယ်နီလန်ရှာတဲ့ရှာရင်ကတဲ့အကြံတစ်ခုရလာခဲ့တယ်အဲ့ဒီအကြံနဲ့ပဲသူကမို့ဆိုးကျွေးလာတဲ့အစာကိုနည်းနည်းလေးမတည်ယုံကလေးပဲစားတယ်အစာကိုနည်းနည်းပဲစားတော့သူ့ခန္ဓာကိုယ်လေးကပိန်လာတယ်ချိနဲ့နဲ့လေးဖြစ်လာတယ်ဒီလိုပိန်ချိလေးဆိုတော့ငုံဝဲလာသူတွေကသူ့ကိုမျက်စိမကျကြဘူးမဝဲလို့ကြဘူးပေါ့ကွယ်ဘယ်သူမှမဝဲကြလို့ကြံနေတာကပဲသူ့အတွက်အခွင့်ကောင်းတစ်ခုဖြစ်ခဲ့တယ်အကြံထုတ်ချိန်စဉ်းစားချိန်ပူရခဲ့တာပေါ့ကွယ်ဒါနဲ့တခြားငုံတွေကုန်လို့သူတကောင်တဲ့ကုတ်ကုတ်လေးကြံနေတော့မို့ဆူကဒီငုံလေးဟာအစာကျွေးပါလျက်ဝါမလာပဲကုတ်ကုတ်လေးဖြစ်နေတာဟာယောဂတစ်ခုခုရှိလို့ထင်တယ်လို့တွေးပြီးငုံလေးကိုလောင်အိမ်ထဲကနေထုတ်သူ့လက်ဖွားပေါ်တင်ပြီးငုံလေးမှာဘာယောဂများရှိမလဲလို့စုံစမ်းတဲ့မို့ဆူကဒီလောက်ချိနေနေတဲ့ငုံလေးဟာချက်ချင်းတော့ပြန်နိုင်လိမ့်မယ်လို့မထင်ခဲ့ဘူးကွယ်ဒါကြောင့်တတိလည်းတိတ်မထားခဲ့ဘူးပေါ့ဒါပေမဲ့ငုံလေးကတော့အကြံနဲ့ဆိုတော့မို့ဆူတတိမထားပဲလက်ဖွားပေါ်တင်ချိနေခိုင်းပါဖြုတ်ကနေဆိုပြန်ထွက်သွားခဲ့တယ်စပီတူအပေါင်းဖို့ငုံတွေရှိရာတော်ထဲသို့အရောက်ပြန်သွားခဲ့တဲ့ဒီနည်းနဲ့တရားမဲ့ဒုက္ခအတ္တရကနေငုံလေးဟာလွတ်မြောက်သွားခဲ့တဲ့တကယ်လို့သာငုံလေးဟာကံတိုင်းပဲဆိုပြီးစိတ်သက်ကြနေရင်အခုလိုအသက်ဘေးကလွတ်မြောက်မှာမဟုတ်ဘူးပေါ့ကွယ်အကျန်းဖတ်ပြီးလောင်အိမ်ထဲမှာရုန်းကန်နေခဲ့ရလဲပင်ပန်းပြီးတေဖို့သာရှိမယ်ဒါမှမဟုတ်မိုးဆူကဒီလောက်ရုန်းကန်ရလားဆိုပြီးတော့ဒေါသထွက်ပြီးတက်လို့တည်ရင်လဲတည်သွားနိုင်တယ်သူ့မိတ်ဆွေတွေစီပြန်ရောက်တော့မိတ်ဆွေငုံတွေကမေးကြတယ်ဘယ်ရောက်ဘယ်ပြောက်ပြီးဘာတွေဖြစ်ခဲ့တယ်လဲပေါ့ဒီတော့ငုံလေးကသူ့အဖြစ်ပြက်ကိုအစားမအဆုံးတိုင်အောင်ပြန်ပြောပြပြီးသူ့ဘဝမှာရခဲ့တဲ့သင်ခန်းစာကိုလည်းပေးလိုက်ပါတဲ့အဆွေတို့မကြမ်းမစီမတွေးခေါ်သူအခြေအနေတွေကိုမတုံးသက်မစင်ချင်မရှုမြင်တတ်သူဟာအကျိုးထူးကိုမရဘူးပေါ့ငါရဲ့အဖြစ်ကိုတင်လို့ကြည့်ကြပါကျက်စီစိတ်ကူးချင်းအခြေအနေတွေကိုမြော့ခေါ်ဆင်ချင်တက်ချင်းကြောင့်မလွဲမသွေကြုံရမယ်တေဘေးလိုအန်ဒီမျိုးကတော့ငါလွတ်မြောက်ခဲ့ရတဲ့ကွယ်ဘဝခီးမှာညာအမျော်မြင်ရှိဖို့တိတ်အရေးကြီးတယ်လို့ယူဆရမှာပဲတနည်းဆိုရရင်အတွေးအမြင်တတနာကအရေးကြီးတယ်လို့ဆိုရမှာပါပဲပေါ့ကွယ်အခက်ခဲတွေကိုကြုံလာတဲ့အခါအခြေအနေကိုမှန်မှန်ကန်ကန်မတုံးသက်မရှုမြင်နိုင်ရင်ဘလို့လုပ်တဲ့ဘလို့လုပ်ရမလဲဆိုတာကိုဆုံးဖြတ်ချက်မချနိုင်ဘူးကွယ်တွေးဝေးနေနိုင်တယ်ဒါကြောင့်မို့လို့ဒီပုံမြင်လေးကိုဖတ်ပြီးအခက်ခဲကြုံလာချိန်တိုင်းလုပ်တဲ့လုပ်ထိုက်တာကိုလုပ်ပြီးအခြေအနေအချိန်ခါနဲ့အခွင့်အခါကြုံတာနဲ့
တွေးဝေမနေပဲလူမြောက်ရလမ်းကြောင်းအမှန်ကိုရှောက်ဖို့ဆုံးဖြတ်ချက်တွေမမားဖို့ထောက်ပြညွန်ပြတဲ့ပုံမြင်လေးမှုအတန်ဖိုင်လေးနဲ့ပြန်လည်ဝေမျှပေးလိုက်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုအတန်ဖိုင်လေးကိုလည်းတခြားမိတ်ဆွေတင်ငယ်ချင်းများနားဆင်လို့ရအောင် like and share လုပ်ပြီးဘဟုတုတအတလေးတွေဝေမျှလိုက်ကြရအောင်နော်နောက်လည်းဒီလိုဘဟုတုတရရှိမဲ့ပုံမြင်လေးများmovie recap နဲ့တခြားသတင်းထူးတွေရှိရင်လည်းတင်ပြပေးမှာမို့ကျွန်တော်ရဲ့ Legend Star Facebook နဲ့ YouTube channel လေးကို follow နဲ့ subscribe လုပ်ထားကြပါနော်အားလုံးကိုကျေးဇူးတင်ပါတယ်